ဟုတ်ကဲ့မင်္ဂလာပါမင်္ဂလာပါဟုတ်ကဲ့ဒီမြောက်ဝတီမြို့နည်းနည်းပတ်သက်ပြောမှာเนาะဦးသန်းဆွေနေနဲ့ဟိုဒီစီဗင်ကော်မတီအရွေးခံတဲ့နှစ်ချိန်မြောက်ပေါ့เนาะဟုတ်ကဲ့နှစ်ချိန်မြောက်အရွေးခံတဲ့အပေါ်မှာဘယ်လိုခံစားရလဲပြောပြပါဦးခင်ဗျတို့နှစ်ချိန်မြောက်အရွေးခံတဲ့အပေါ်မှာကျွန်တော်ပြောမယ်ဆိုရင်ပမာကျွန်တော်၃နှစ်ကာလမှာကျွန်တော်လုပ်ခဲ့တာတွေအရင်တော့ကတ္တရာလိုင်းပဲဖြစ်တယ်ကျွန်တော်မြို့က၉နှစ်လမ်းမရှိတဲ့အတွက်သူကျွန်တော်မိုးရွာလိုက်ရင်လမ်းเนี่ยအပေါအရွေဆိုလူတွေအများပြည်သူတွားလာတဲ့မှာတော်တော်လေးဒုက္ခရောက်ပါဘူး၃နှစ်ကာလမှာ၃နှစ်ကာလမှာကျွန်တော်ဒီ၉နှစ်လမ်းနေတော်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 များခင်းခဲ့ရပါခင်းတဲ့အတိုင်းတာမှာအတူလာတဲ့တက်တမ်းမှာကျွန်တော်လောက်ကြရတယ်အများကြီးရှိပါသေးတယ်ဒီ၃နှစ်တာပြီးသွားတယ်ဘာတွေကြံခဲ့တယ်ဆိုတော့ကျွန်တော်တို့ဒီလမ်းလဲတော်တော်များများ၉နှစ်လမ်းနေရှိပါသေးတယ်အရင်ရက်ွက်6 9နှစ်လုပ်မယ်ဆိုလဲဒါ၉နှစ်လမ်းနေအများကြီးကျွန်တော်လုပ်ဖို့လိုပါသေးတယ်ကြောင်မြို့ထဲမှာလည်းဒီတိုင်းပဲကွန်နစ်လမ်းနေအများကြီးကျွန်တော်လုပ်ဖို့လိုအပ်ပါသေးတယ်အဲကွန်နစ်လမ်းပြီးတော့လည်းဘာတွေလိုအပ်လဲလို့မေးလိုက်ဆိုရင်ကျွန်တော်အဓိကကျွန်တော်မြို့မှာရည်ကြီးရည်လာရည်မြောင်းနေအများကြီးလိုအပ်ပါသေးတယ်ဒါကြောင့်ကျွန်တော်ဒီနောက်ထပ်တုံးနှစ်တက်တမ်းပြီးတော့ဒီငန်းတက်တမ်းမှာကျွန်တော်လုပ်ဖို့လည်းယူရထားတာရှိပါဟုတ်ကဲ့ဟိုအခုလက်ရှိနေစားမှာဆိုရင်ဖွံ့ဖြိုးတိုးတက်ဖို့အတွက်လမ်းကိုအဓိကလုပ်ပြီးတော့ဟိုဆောင်ရွက်သွားတော့ဗောနော်ဟုတ်ကဲ့ပန်းချံတို့ဟိုအာဇာနီပန်းချံတို့ဗောနော်ဒီအစီဝခံမတို့ဟိုပြုတ်လောက်တာရောရှိပါရဲ့လားခင်ဗျဒါတော့ကျွန်တော်မျိုးမှာအဓိကလူအဲ့ဒါကြောင့်လူလူအပန်းပြတဲ့နေရာတွေခုနလွတ်လပ်မြတ်ဆန်ဒီလွတ်လပ်ရေးကြောက်တိုင်တို့အာဇာနီပန်းချံတော့အများနဲ့ဆိုင်တဲ့ဟာတွေဒီကိုကျွန်တော်တို့ဒီကုံကြီးတက်တန်းတော့နှစ်ကာလမှာကျွန်တော်ဆောင်ရွက်ခဲ့ပါတယ်ဒါပေမဲ့ပြီးတာလေးလားမပြီးသေးပါဘူးဒါတဲ့မကကျွန်တော်ဒီတက်တန်ငါနဲ့တက်တန်ကာလမှာလည်းဒီမြတ်စံဒီပန်းချံအပန်းပြတဲ့ဟာတွေအာဇာနည်ပန်းချံအစင်းမြင့်မဟာတွေကျွန်တော်ဆောင်ရွက်ဖို့ရှိပါသေးတယ်။ဟုတ်ကဲ့အရင်ကဆိုရင်တော့စီဗင်ဥက္ကဋ္ဌစီဗင်ကော်မတီဥက္ကဋ္ဌအနေနဲ့ဟိုတာဝန်ထမ်းဆောင်ခဲ့တာကတော့၃နှစ်ပေါ့နော်။ဟုတ်ကဲ့အခုနောက်တစ်ကြိမ်ပြန်ရွေးခံပြီးဒီငါနဲ့တစ်ကြိမ်ပါပေါ့နော်။ဥပမာအဖြစ်ပြောရမယ်ဆိုရင်ဘာတွေဆက်လုပ်မလဲပေါ့။ကျွန်တော်နဲ့ねခုနကကျွန်တော်ပြောပြပါပါတယ်။ဒီငါနဲ့တက်တန်တစ်ခုမှာကျွန်တော်ဒီကိုနစ်လမ်းနေကိုကျွန်တော်ငါးနှစ်တက်တာမှာအတန်းနိုင်ဆုံးဒီမြို့တွင်ရောမြို့ပြင်ရောကျွန်တော်ဆောင်ရွက်တော့မှာဖြစ်ပါတယ်အိမ်မမဒီကိုနစ်လမ်းပြီးတော့ကျွန်တော်ဘာဒီလိုအပ်တယ်ဆိုတော့ကျွန်တော်တို့ဒီကိုနစ်လမ်းပေါ်မှာစီကုတ်ဆိုတာလိုအပ်ပါတယ်အေးစီကုတ်ကိုကျွန်တော်တို့ဒီစီကုတ်လောင်းအောင်လို့လည်းဖြစ်ပါတယ်နောက်တစ်ခုကရေမြောင်းရေမြောင်းနေအတိကအလုပ်ဖို့လည်းလိုအပ်ပါတယ်ဟုတ်ကဲ့ထမ်းမြတ်မှာနေစားမှာဆိုရင်တော့ထမ်းဘက်ကကြည့်လိုက်လို့ရှိရင်စိမ့်လန်းဆူပြီးတယ်စီကာတက်မြိုက်တယ်ပေါ့နော်ဟုတ်ကဲ့ကို့မှာဟိုဘက်ကကြည့်မယ်ဆိုရင်တော့အမိုက်ဆရာရီတို့ဟိုကွန်တရွေတို့ပေါ့နော်ရှိသေးတယ်ပေါ့နော်ဟုတ်ကဲ့ဒီတက်တန်ငါးနှစ်တက်တန်လာမယ့်ငါးနှစ်တက်တန်ပေါ့နော်ရည်ရထားတဲ့လုပ်ငန်းတွေဘာတွေရှိလဲပေါ့အတူကျွန်တော်တို့အမိုက်ပြတဲ့အမှာကျွန်တော်တို့ဒီအများပြည်သူရောဒီအမိုက်ပြတဲ့စနစ်တွေကိုလူတို့ရဲ့နားထဲမှာဝင်အောင်လူတို့ရဲ့စိတ်ထဲမှာကျွန်တော်တို့ကကောင်းတဲ့ရိုက်ထည့်ပေးတာဖြစ်ပါလူကျွန်တော်စနေနေ့တိုင်းကျွန်တော်တို့ဒီလူတုအများနဲ့ပြည်လူတုလည်းပါတယ်ပါတီတွေလည်းပါတယ်ကျွန်တော်တို့ဒီဌာနပေါင်းစုံပေါ့ဒါတွေကိုကျွန်တော်ဖော်ဆောင်ပြီးတော့အများပြည်လူသိအောင်ဒီစနေနေ့တိုင်းကျွန်တော်အမိုက်ကောက်တဲ့စနေကိုကျွန်တော်ဆောင်ရွက်နေပါတယ်အခုနိုင်ငံတော်အကြီးအကဲရှိတဲ့အောက်ဆောင်စုကြည်တို့ချင်းကျွန်တော်လည်းဦးဆောင်ပြီးတော့ဒီအမိုက်ဖြစ်တဲ့စနေတွေကိုဆောင်ရွက်နေပါတယ်ကျွန်တော်တို့မြောက်မြို့နယ်မှာလည်းဒီတိုင်းပဲကျွန်တော်တို့ဒီအများနဲ့စုပေါင်းပြီးတော့ဒီအမိုက်ပြည့်တဲ့စနစ်တွေကိုကျွန်တော်အကောင့်နဲ့ဖော်ဆောင်ရွက်ခဲ့ပါတယ်။ဒါကိုလည်းဆောင်ရွက်နေရမှာပြည်သူကလည်းကိုစီစီကံစီကြမယ်ဆိုရင်ကျွန်တော်မျိုးဟာယူရီးယားနဲ့မတားတော့ဒန်းတူတော့ဖြစ်သွားမယ်လို့ကျွန်တော်နည်းမြင်မှန်းမိပါတယ်။ဟုတ်ကဲ့ယူရီးယားပြက်မှာဆိုရင် तू ကကွန်တတွေးကို तू ကအဓိကဟိုထိမ့်သိမ့်တယ်ပေါ့နော်။ဟုတ်ကဲ့ဒီမြတ်ဝတီနယ်ဇာတ်မှာဆိုရင်လည်းဟိုတိုက်ပြီးတော့ကွန်စားတာတိုက်မတွေ့ရဘူးနော်ဒါပေမဲ့ကွန်ထွေးတဲ့နေရာမှာတော့အကျင့်တော့တော်တော်ကောင်းလာကြပြီပေါ့နော်ဟုတ်ကဲ့ဒီထက်ကောင်းအောင်ပေါ့နော်ကွန်စားတဲ့နေရာကွန်တွေးထွေးတဲ့နေရာဘယ်လိုဖြစ်စီချင်းလဲအကျွန်တော်တို့ကဒီကွန်စားတဲ့နေရာမှာကွန်စားတဲ့လူတွေကလည်းဘာတိလို့ကိုကွန်စားတတ်တော့တော့ကိုရဲ့ဒီကွန်တွေးထွေးတော့စနစ်တကျလေးပေါ့ဘူးတွေနဲ့ဆောင်ပြီးတော့ဘူးတွေနဲ့ဒီအမက်ပုံနဲ့ပြစ်မယ်ဆိုရင်ကျွန်တော်မျိုးတာလပပါမှာဖြစ်ပါတယ်ကွန်တော်ပြစ်စကမင်းရဲ့မှာထွေးတဲ့ကာမောင်းပြီးတော့ထွေးတဲ့မှာဆိုရင်လမ်းမတွေရောညပမှန်ဖြစ်တဲ့တွေကျွန်တော်တို့ဒီကွန်ရီစားတဲ့နေရာမှာဆိုရင်ကျွန်တော်တို့ဒီရေတပ်မှုတွေလောက်ကောင်းဆောင်ပြီးတော့ရေတပ်မှုပြည့်သွားရင်ကျွန်တော်အမိုက်ပုံလေးကိုပြည့်တဲ့မှာဆိုရင်ညမြို့တွေတာလက်ပါအောင်ဖြစ်ပါ
စီဘေကော်မတီအနေနဲ့ဆိုရင်တော့လုပ်ငန်းတော့အများကြီးရှိတယ်ပေါ့နော်ဥမာအဖြစ်တစ်ခုပြောမယ်ဆိုရင်ကျူးကျော်ကိစ္စကျူးကျော်တယ်ဆိုတာဟိုလမ်းဘေးနားမှာဈေးဆိုင်ဟိုရောင်းတာတို့ဟိုစားဟိုတရားမဝင်ဈေးဆိုင်ဖွင့်ရောင်းတာတို့ဟိုတနိုင်တစ်ပိုင်ရောင်းတာတို့ပေါ့နော်အဲ့ဒီကိစ္စကိုဘယ်လိုမြင်လဲဘယ်လိုထိသိမ်းမလဲပေါ့ကျွန်တော်တို့စီဘေကော်မတီ၃နှစ်ကာလမှာလည်းကျွန်တော်တို့ဒီဖယားမှာရှိတဲ့ကျူးကျော်ဆိုင်ကနေကျွန်တော်တောအကြောင်းစီမံရှိတဲ့ကျူးကျော်ဆိုင်ကနေဟင်မောင်းစီမံရှိတဲ့ကျူးကျော်ဆိုင်ကနေကိုလည်းဒီ၃နှစ်ကာလမှာကျွန်တော်တစ်ခုချင်းတစ်ခုချင်းကျွန်တော်တို့ဆောင်ရွက်ပြီးစီးခဲ့ပါပြီအခု၅နှစ်ကာလမှာလည်းကျွန်တော်တို့ဒီလမ်းမကျူးကျော်တဲ့ဆိုင်ကနေရောဘတ်ခုံနေရောဒါပြည့်ကျွန်တော်တဖြည်းဖြည်းကျွန်တော်ဒီ၅နှစ်ကာလမှာလူတို့ရဲ့အသိစိတ်ဓာတ်တွေဒီကျူးကျော်ပုံရအောင်စီကံလေးစီအောင်ဆိုကျွန်တော်ကုန်လေးကဒါနောက်တက်တန်း၅နှစ်မှာကျွန်တော်ဆောင်ရွက်သွားမှာလို့လည်းဖြစ်ပါဟုတ်ကဲ့ဟိုစီဘေကော်မတီဥက္ကဋ္ဌအနေနဲ့ကိုတိုင်ကိုပြီကိုဒေသဖွင့်ပြဖို့အတွက်ဝင်ပြီးတော့အရွေးခံရတယ်ပေါ့နော်ဝင်ပြီးတော့လည်းအရွေးခံလိုက်တယ်ဟိုအခုလက်ရှိလည်းဥက္ကဋ္ဌတက်ဖြစ်တယ်ပေါ့နော်ဟုတ်ကဲ့ဒီမြောက်ဒီစီဘင်းတာယာလှပဖို့အတွက်ပေါ့နော်ဘာတွေလိုအပ်လဲကျွန်တော်မြောက်ဤစီဘင်းတာရဲ့အနေနဲ့ငါးနဲ့တက်တိုင်းလာမှာရွေးခံရတဲ့ကျွန်တော်နေနဲ့လည်းနောက်လာမဲ့တက်တာမှာကျွန်တော်လောက်ရတဲ့အများကြီးရှိသေးတယ်ဘာလောက်ရတဲ့အများကြီးရှိတယ်ခုနကကျွန်တော်ပြောသလိုပေါ့ဒီမြောက်နေလမ်းနေကိုနဲ့လမ်းနေခုနတော့ဒီကိုနဲ့လမ်းပြီးတော့လဲစီကုတ်တွေလောင်မျိုးသူများနီးတူပေါ့ကျွန်တော်တို့မှာဘာဒီလိုအပ်တယ်ဆိုတော့ဒီကားကွင်းကကျွန်တော်တို့မှာမရှိဘူးကားကွင်းမရှိတဲ့ကားတွေကပြစ်စကလမ်းပေးမှာရက်တယ်လမ်းပေးမှာအိတ်ကြတယ်အဲ့ဒါတော့ကျွန်တော်တို့ဒီမှာအဓိကလိုအပ်တာကားကွင်းရင်ရနာစခန်းကိုလိုအပ်ပါတယ်ဒါကိုကျွန်တော်အဓိကလိုအပ်တယ်ကျွန်တော်လက်ထောက်ကိုဖော်ဆောင်နေပါတယ်ဟိုနေ့ကကျွန်တော်တို့ဒီအပြင်ဘက်မှာဆိုရင်ဟိုပရင်ကုံဝင်းလူကြီးတွားပြီးတော့တက်ကြည့်ပါတယ်ဒါတွေကတစ်တော်မြင့်ဖြစ်တဲ့အတွက်ဒါတွေကိုကျွန်တော်တို့ဒီမင်းနဲ့ပတ်သက်ပြီးတော့ဒါကိုလည်းကျွန်တော်အစစ်အစစ်တင်ပြပြီးတော့ဒီကာကွယ်ကိစ္စကိုလည်းကျွန်တော်ဆောင်ရွက်သွားမှာဖြစ်ပါတယ်။နောက်ပြီးတော့ကမုတ်တုံမင်းနေရာဧက60မှာလည်းကျွန်တော်ဒါသူ့ပြောရရဖြစ်ပါတယ်။ဒါကိုလည်းကျွန်တော်ဒီຫນွေပောက်အကြံဒီကာကွယ်ကိစ္စတွေကိုငင်ရနာစခန်းတွေကိုတန်ပင်ပြီးတော့ဆောင်ရွက်သွားဖို့လည်းကျွန်တော်ရည်ရွယ်ရှိပါဟုတ်ကဲ့ရေရကျတော့အများကြီးရှိတယ်ပေါ့နော်စီပင်ဆိုတော့ဟိုစားဒေသဖွံ့ဖြိုးအတွက်စိတ်ဆန္ဒရှိတဲ့အလုပ်တွေပေါ့ဟုတ်ကဲ့ကိုစိတ်ဆန္ဒရှိပြီးတော့မလုံနိုင်တဲ့အလုပ်ဘာတွေရှိလဲမလုံနိုင်တဲ့အလုပ်တွေကတော့ပြောမှဆိုရင်ခုနတော့ပေါ့ဒီကာကွင်းလုံမှဆိုရင်ဘာဖြစ်ဖြစ်အဓိကရေမြောင်းစနစ်တွေဦးနှင်းလေးဒါတွေအများကြီးလောက်အောင်မယ်ခုနတော့ကာကွင်းဆိုတော့လည်းအများကြီးပေါင်းစပ်ပြီးမှနိုင်ငံတော်အစိုးရလည်းပူးပေါင်းပါဝင်ပြီးတော့ခုနကကုမ္ပဏီတွေလောက်ကောင်းပေါ့ဒါတွေကိုကျွန်တော်မြို့မှာလုပ်เสียအများကြီးရှိသေးတယ်။ဒီကမလုပ်နေနိုင်တာကတော့ဒီကာကွင်းပေါ့ကျွန်တော်ဖြစ်ချင်တာကာကွင်းမရှိတဲ့အတွက်ကျွန်တော်မြို့မှာကားကြီးတွေဝင်နေကားကြီးတွေဝင်ဖြစ်တယ်ကုန်ကားကြီးတွေဝိတ်နေဝင်နေသွားလာတော့လမ်းတွေပြတ်တဲ့အတွက်အဲ့ဒါကိုကျွန်တော်မလုပ်နိုင်နေဘူးမလုပ်နိုင်တဲ့အတွက်ဒီလမ်းတွေဟိုဟိုခုနတော့ငန်းနဲ့ဟိုခံမဲ့နေရာမှာတနေ့တနေ့နဲ့ပြည့်စည်သွားနိုင်ပါဒါကြောင့်ဒီကာကွင်းတော့ကျွန်တော်တို့ဖြစ်အောင်လုပ်မှာဖြစ်ပါဒါကြောင့်ဒီကားဝင်းကိုကျွန်တော်မလုပ်နေရဖြစ်ပါဟုတ်ကဲ့နောက်တစ်ခုကတော့အဆောက်အဦဆောက်တဲ့နေရာမှာဟိုစီပင်ကိုတိုင်ပင်ပြီးမှစီပင်ခွင့်ပြုချက်ရမှသာဟိုစားအဆောက်အဦဆောက်လို့ရတာပေါ့နော်ဟိုနှစ်ထပ်အပေါ်ဆိုရင်ပြည်နယ်အဆင့်နှစ်ထပ်လောက်ဆိုရင်ဒီမြို့နယ်အဆင့်ပေါ့နော်ဟုတ်ကဲ့ဒီမြောက်ဦးဒီမှာဆိုရင်ဟိုဒီအဆောက်အဦဆောက်တဲ့နေရာမှာအဆင့်မမီတဲ့အဆောက်အဦရှိပါရဲ့လားခင်ဗျဒါတွေကကျွန်တော်တို့ဒီစီမင်းသားရဲ့စီမင်းသားရဲ့အဖွဲ့ရဲ့စီမင်းသားရဲ့ကော်မတီရဲ့ကျွန်တော်တို့ဒီနှစ်ထပ်မြောက်ရည်နဲ့ခွင့်ပြုလို့ရပါတယ်။နှစ်ထပ်တဲ့ကြော်နဲ့ပြည်နယ်ကတော့ခွင့်ပြုရတာဖြစ်ပါတယ်။သုံးနာနဲ့ဥစားတယ်။ဒါကိုလည်းကျွန်တော်မနေ့ကပဲကျွန်တော်စီပင်တာအဖွဲ့ကိုကျွန်တော်တို့တာပြီးတာဖြစ်ပါတယ်။ဘာလို့ပြောရမလဲဆိုရင်ကျွန်တော်တို့ဒီမြို့နယ်ရုံရှိဒေါ်သိန်းတိုက်ခုနကတော့နှစ်ထပ်နဲ့သူပြောတာပြီးအခုထပ်တဲ့တာတွေ့အဲ့ဒါကိုကျွန်တော်ဟိုတာတာဖြစ်ပါတယ်။ဆက်မလို့ပြည်နယ်ရခွင့်ပြုချက်ရဲ့ဟိုနေဖြစ်ပြီးမှဆက်လုပ်ပါဆိုတာမြစ်စာလည်းပို့ထားတယ်။တာမြစ်ဟိုနေစာလည်းကတ်ထားတာဖြစ်ပါတယ်။လက်ရှိမှာဆိုရင်တော့ဒီထိုင်းမြန်မာနယ်စပ်ဆိုချစ်ကြည်တဲ့တရားခုပဲရှိတော့ဗောနော်အခုဆိုရင်တော့နှစ်ခုမြောက်လာပြီဗောနော်နှစ်ခုမြောက်လာတဲ့အပေါ်မှာဒီနန်နိုင်ငံချစ်ကြည်ရေးနန်နိုင်ငံကုံသွယ်မှုတော့တိုးတက်မှာဗောနော်ဟုတ်ကဲ့တိုးတက်လာပဲဒီနန်နိုင်ငံချစ်ကြည်ရေးကုံသွယ်မှုတွေဗောနော်စီဗီနေနဲ့ဘာတွေဆောင်ရွက်မလဲအဲ့လိုချစ်ကြည်ရေးတရားနှစ်ခုဖြစ်လာမှာဆိုရင်ကျွန်တော်တို့ဒီစီမင်းသားရဲ့နေနဲ့အများကြီးကျွန်တော်တို့ဒီ data ဖွင့်ပြရင်ဆောင်ရွက်ဖြစ်ပါတယ်အဲ့ဒီချစ်ကြည်ရေးတရားနေမှာဆိုလဲဒီလမ်းတို့လမ်းကြာကိုနဲ့လမ်းနေကြည့်ဝင်လိုက်တာနဲ့ပြောတော့လမ်းเนี่ยဘွက်တွေမဖြစ်ပဲနဲ့အကုန်နဲ့လမ်းရင်းပဲဖြစ်ပြီးတော့အပင်လဲစိမ်းလမ်းဆိုပြီးမဲ့ကိုနဲ့လမ်းလည်းဖြစ်မှာဆိုရင်ဒါတွေကျွန်တော်စီပင်အများကြီးလောက်အောင်မယ်ဒီဒီမှာတရားမှလည်းဒီတိုင်းပဲတရားမှကျွန်တော်မြို့ထဲမှာလည်းအများကြီးဘက်ပြီးဒီဘက်ပြီးအများကြီးကြံတယ်နောက်ကန်းနံဖူးတွေဘက်မှလည်းစီရအမိုက်ပြတဲ့စနစ်တွေကိုလည်း
Jenaruh kanabu mesti cakap, di sini boleh jenaruh jenaruh sangat dua macam pelbagai. Tapi aku leh jenaruh Jepun pergi ini si pergi leh lapar leh dah jenaruh di sekolah sesejai dah ini di Amerika saya yang itu sangat dua macam pelbagai. Dah tu jenaruh di Mewa jenaruh di Myanmar yang lain saya dah tu mimelu jenaruh imam iba. Okay, orang ini macam dia di Mewa dia lu Amerika dia poma di Jika simu terbawa, jika simu, belau di sini naik melu tenai. Tu, ni mau tahun ini mah, mai pida terbawa pe ane, bahkan dia pida dah ada. Ini ciri dia ni tu, awam tau tau mu, tengah lu tau tau mu pila lor lagang mu, sejor lagang, ialah pila naik lah. Ida tu jenaruh di tahun ini pida mah pida mai kita uzo jenaruh dia, tapi pi jenaruh saya, aku le jenaruh di, macam tu lebih mah le. ไม่เป็นเนี่ยจันทร์สองยันนี่ไปเลยน้าพี่เราเสียอีกามาเลยจันทร์เราดีพี่เนี่ยสุขภาพเราเต็มแล้วเลยพี่น้องสุขภาพเต็มแล้วเลยไม่เสียอีกานะพัฒน์ไปด้วยดาวเลยจันทร์สองยันต่อมาพี่ป้าโอเคโอ้ดีเนี่ยวันดีเนี่ยลูซวยเนาะเนี่ยมาตั้งแต่เราเนี่ยนี่พี่เราเนี่ยดีดีกันเนี่ยลาพี่เรามีคู่พี่เราเล่าเรื่องนี้จ้าเลยโอ้สิบวันที่ช่วงเลยลาเล่าจ้าเลยวะเนาะโอเคคนดูด้วยไม่พิเศษเนี่ยยี่สิบจังสิบเนี่ยวะเนาะ อันนี้พอมาดีเมียวดีกันลูกมาที่อันนี้เนี่ยวะนะฟ้าหัวตุ้งพี่เจนเลยตุ้งพี่เจนเลยจันนนท์เนี่ยพี่เจนนะจันนนท์มีว่ารอพี่เอาไม่สวยเนื้อซ้ำมีเรื่องเปียดที่มาเนี่ยเนี่ยก็จันนนท์ดีลาเร่พี่อันจ้าเราละก้องมีอาชีพอะไรซ่าเราละก้องมีอะไรสุดเลยมีรอพี่ป่าเลยมีรอละพี่เลยตุ้งเมียวมีเนี่ยมันตัวเบาจันนนท์มีมาลูโจ้เนี่ยมีพี่เลยตัวอ่ะจันนนท์เราเอเด่อันนี้ หลายๆอย่างเอเดอร์ดอร์เลยที่ได้ไหมจันนรุอเมริกาเนี่ยมาสิการจ่ายเลยเนี่ยจันนรุมีสิการจ่ายเลยเนี่ยตัวอเมริกาตัวเป็นส่วนใหญ่บาบีจันนรุมีว่าตาลาบาตัวมาเปียบไปเลยอาคนนั้นเราดีหลายๆเอเดอร์ดอร์เลยคนนั้นเราเปียนจ่ายเลยที่ได้ไหมก็มีว่าตัวบ่ท้าบีดอร์สิการจ่ายเลยเนี่ยวันมุ่งดอร์สองยี่จ่ายไม่ส่วนใหญ่บาบีจันนรุมีว่าตาลาบาตัวมาเปียบไป